မွန်ပြည်နယ်ကြိုက်ထုံမြို့နယ်ထဲမှာပြီးခဲ့တဲ့အောက်တိုဘာတတိယပတ်ကစပြီးစစ်အုပ်စုထောက်ခံသူတွေရဲ့ Telegram အကောင့်တွေကနေဖမ်းဆီးခိုက်တင်တာကြောင့်ဒေသခံ10ဦးထက်မနည်းဖမ်းဆီးခံထားရတယ်လို့မြို့ကန်တွေကတန်လွင်တိုင်းကိုပြောပါတယ်။စစ်အုပ်စုထောက်ခံသူဟာသူတို့ရဲ့ Telegram အကောင့်တွေမှာစစ်ကောင်စီကိုဆန့်ကျင်သူတွေအမျိုးသားညီညွတ်ရေးအစိုးရ NUG ကိုထောက်ခံသူတွေနဲ့ဆရာနာရှင်ဆန့်ကျင်လှုပ်ရှားသူတွေ PDF နဲ့ပတ်သက်တဲ့ဆိုပြီး posting ကဖမ်းဆီးခိုင်းနေတာပါ။စေအုပ်စုထောက်ခံသူတွေဖမ်းဆီးခိုင်းတာကြောင့်ကြိုက်ထုံမျိုးပေါ်ရက်ွက်ဖြစ်တဲ့ဂန်ကောရက်ွက်ကဒေါ်နုနုကြီးဒေါ်မိုးမိုးကြီးဖက်ကလေးရက်ွက်ကကိုကျော်စင်လက်တိန်စရက်မျိုးအကွက်လေးရက်ွက်ကကိုရှိုင်းအောင်ထံနဲ့မမြင့်မာတို့အပါအဝင်စုစုပေါင်း10ဦးထက်မနည်းဖမ်းဆီးခံထားရပါတယ်။ဖမ်းဆီးခံရသူတွေဟာလုပ်ငန်းရှင်နဲ့ NLD ပါတီထောက်ခံသူတွေမြို့သိအဖွဲ့အစည်းနဲ့မှပတ်သက်တာမရှိတဲ့ဒေသခံတွေပါဝင်နေပြီးတချို့ဖန်စီခံရတဲ့သူတွေဆိုရင်ပုံကိုယ်ရဲ့မကျင့်တဲ့ချက်တွေကြောင့်တရင်အမှားပဲဖန်စီခံရသူတွေလည်းပါဝင်နေပါတယ်။ဖန်စီခံရသူတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကငွေကြေးအဆမတန်တောင်းခံတာတွေရှိနေပြီးတချို့ကတော့ပုံမှန်အမျိုးမျိုးတက်ပြီးအမှုဖွင့်ထားတယ်လို့ဒေသခံတွေကဆိုကြပါတယ်။ကြိုက်ထုံမြို့နယ်မှာစစ်တပ်အာဏာသိမ်းပြီးနောက်စီးပွားရေးလုပ်ငန်းတွေဆရာနာရှင်ဆန့်ကျင်လှုပ်ရှားသူတရားထက်မနဲ့ဖန်စီခံထားရပြီးအများစုကတော့စစ်ကောင်စီကထောင်နှံပြစ်ဒဏ်အတိအကျချမှတ်ထားပါတယ်။နိုင်ငံတော်အမှာတော့စစ်တပ်အာဏာသိမ်းပြီးနောက်အရသာပြည်သူ16,000နီးပါးဖမ်းဆီးခံထားရတယ်လို့နိုင်ငံအကျဉ်းသားများကုညီဆောက်ရှောက်ရဲ့အသင်း AAPP ကထုတ်ပြန်ထားပါတယ်။